Good girl, the Negro didn't disabin in the Lunar Jama is in Levacmia. Did the better daughter dance or by Joma Dimja beat Alamasu Yamakuna? Did the Bagar or the Amu the Mirin, a sign against Art Kubache, the Amu the Mirin, Lazin, Damadala, a Chebu Ma, show by say by Saya with an Arigo, Pippo, Kanzada Yali, Shibare, the Jamolo, the with an Ari Piagin Dango, Belumio Kutalo, Yanheim, Lesure, Nilanigo, Doctor Danzora, Lunar Jama is in Mapio Javali Machine. မြို့သမီးတွေအနေနဲ့အပြုဖော်ဝင်စားအချိန်ကနေစပြီးတွေးဆုံးတဲ့ရွယ်ရောက်တဲ့အထိမဖြစ်မနေကြုံတွေ့ခံစားနေရမယ့်အခြေအနေတစ်ခုကတော့ရာသီသွေးပေါ်လာပဲဖြစ်ပါတယ်။ဓမ္မတာရာသီလာတဲ့အချိန်မှာမြို့သမီးတွေဟာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဝေးနာလက္ခဏာတွေကိုအနည်းငယ်များကြုံတွေ့ခံစားရလေရှိကြပါတယ်။ ตัวเนี่ยมาดาลาได้เฉยๆทีนี้ไอ้ไงเดี๋ยวบ่เนาะทีนี้ได้เนเน่ๆเหี่ยวเนี่ยบ่ทะเลาะเว้ยหนูซี้ดิบาดิต้องตอกอะไรไปบ่ไม่ใช่บ่เนาะอย่างงี้ก็เอาหนูยินดีได้บ่หนูนาบ่เอ๊ะหนูนาจินเลยปิ๊ดโลษิญไส้โตเลยเลยไส้โหเอาหนูซะซะที่ไม่แค่อ๋อบ่ตะคู่ก็เปล่าโลษิญแล้วอะคู่เอาหนูမျိုးโหก้าวเปล่าตะโลเอาหนูยินนาบ่เนาะไส้ซะซะที่ไม่แค่เอาหนูမျိုးเลยဖြစ်ดาบ่เนาะ เนี่ยไส้โตเนี่ยไอ้โหลลาคันนี่จ้าลงเลยเนาะปิ๊ดโลษิญวัชชันนี่บาเนี่ยถั่วลาเลยหนูพิกันนี่จ้าลงเลยโหมารุเนี่ยแม่มาริเนี่ยฉินตาริน่าลาเลยหนูไส้เตียะไม่เหนียวโตตาผิดฉินเลยผิดเตโหจินเล้งโหจินลาเลยเปลี่ยนเล้งยังเปลี่ยนลาไอ้โหลนี้ไส้หลุช้าหมดเลยอ่ะไม่ตีเหนียวตะลาเนี่ยตะลาเนี่ยเปลี่ยนเลยไอ้โหลนี้ก็ผิดเตแต่เนี่ยไก่เค้มหมดเลยก็ญาติคู่เฉิงนี่ไม่คันซาอูเตอะบาจองเลยสรตะบักกูต้มเนี่ยเ
ပြုတ်ဖို့ဝင်ဆမြို့သမီးတွေမှာတော့အခက်အခဲတွေကြုံတွေ့ရလေရှိပါတယ်။ရာသီလာကြီးမှာကြုံတွေ့ခံစားရလေရှိတဲ့ဝိညာဉ်တွေကိုတတ်တာပျောက်ခင်းအောင်ဘယ်လိုလှုပ်ဆောင်သင့်မှာလဲလို့မေးကြည့်တဲ့အခါမှာတော့တာဖွားမီးရဲ့တကူဆရာဝန်ကြီးတွေ့ဘက်ပမောက္ခဒေါက်တာဦးစိုးလင်းကအခုလိုပြောပါတယ်။ဘယ်လိုကြောက်ရလဲငါကျန်သေးလဲကိုက်ခဲတဲ့ခါမှာတောက်တဲ့စီးလေးရှိတယ်။အဲ့စီးလေးတွေကလည်
ตุ๊ดเดมกองฮะญิปัดเดอะตัวยุ่งเนี่ยนี่ซะเปียหลุมิวกุกุเทปูซูเดเนาะไอ้อย่างนั้นมันคุยนี่มั้ยฮะอีกองไม่เชื่อยิไม่ชูตัวปูไก่มาเออฮะไอ้เรามีท่าไล่ไปแล้วยาดีไล่ฮะคันญาชื่อกันตันตันเลยบ่เนาะเออยาดีไล่คันเนี่ยเนาะอวุลีเนี่ยคันดาบิอ้าจันฮะกูคันได้ลุ้นนี่จะลุ้นอกลุ้นลุ้นยาเลยมันใกล้เคได้ใกล้เคเปียวได้ซีรีส์ต่อมีเนาะดูว่ารู้สิยีนุยนี่แก่มั้ยซะผิดบ่ อ่าซาตอตุลุชินเนี่ยเฉยมาอสีนี่เสยนี่เนาะลงตุลุชินไอ้หลูอ่าปูอัศเดียอะไรเต็มไม่ซาบุเนาะอะไรမျိုးนี่บ่เอ้หลูเฮนี้ยุติซาไม่เนาะวินไม่ชุบเสียอูซาทะเพ็ดเนาะไอ้เฉยมาเต็มมาลิจิงเงินลีนี่ลงเหมือนตัวนี้ตายาดีลาใกล้เคร่าเนาะตัวตู้วาตุไม่ติมตันเนี่ยจ่อลงมามาเสร็จเนาะยาดีลาเนี่ยเฉยมาเปลี่ยนๆทันเนี่ยนาจิงใกล้เคร่าได้ตัวนี้ใช่ดิโลใส่ป้ายสั่นยาวีนาฤดูปูปี้คันซาจาได้ตัวนี้แหละใช
ဒီတစ်ပတ်ဒေါက်တာအတန်းစော်ပေါ့အမျိုးသမီးတွေနဲ့ဆိုင်တဲ့ကိစ္စတစ်ခုပါရှင်ဒီအမျိုးသမီးတွေလစဉ်တမန္တရာတန်းစော်ပေါ့အမျိုးသမီးတွေကပြုမှုတွေကိုပြုလုပ်ပေးဖို့လိုအပ်တယ်လို့ကျုံတွေ့ခံစားမှုတဲ့မျိုးသမီးတွေကပြောပါတယ် မျိုးစိတ်မငြိမ်ဘူးဒေါသတွေဖြစ်လာတယ်ဆိုလို့ရှိရင်ကိုယ်ကိုယ်ဝင်နေတွက်လေလို့မှန်မှန်နဲ့စိတ်စိတ်လေးရှုပေးတယ်ဟိုကတော့ခါကြောက်ရှင်မေတ္တာရဲ့ပွားတယ်အဲ့လိုမျိုးပေါ့နော်သူတက်ပြတော့တရားမှတ်တာပေါ့အဲ့လိုမျိုးစိတ်မငြိမ်ဘူးဆိုလို့ရှိရင်ဒေါသတွေဖြစ်လာတယ်ဆိုလို့ရှိရင်ကိုယ်စိတ်ကိုယ်ပဲငြိမ်အောင်လုပ်လိုက်တော့ဓမ္မတာယာတိလာတဲ့အချိန်စက်ဝန်းဟာအမျ
ကွယ်ကွယ်ပြပြတိရှိအောင်ကြိုးစားထားတဲ့နယ်လို့ဆရာဦးစိုးလင်ကပြောပါတယ်အဲပုံမှန်ဖြစ်ရတော့တလောက်တခါလာမယ်ဒါပေမဲ့မိမိပြောတာတခါကျရင်ထူးဆန်းတာလေးပေါ့နော်ထူးဆန်းနေသူမေတ္တာတပါဝပဲတလောက်တခါရာဒီကွင်ရဲ့နော်အလေတက်တက်လောက်ကြလို့ရှိရင်တအားဦးလေးတလုံးကြွေတယ်နော်ကြွေတဲ့ချိန်ကျရင်တင်ကလေဦးစားလေးနည်းနည်းစင်းတယ်နော်အဲ့လိုလေတွေးလေးစင်းလာတယ်ဟာဒါဒါပုံမှန်မဲ့ပေါ့နော်
ဒါပေမဲ့လို့မဟုတ်ဘဲနဲ့ဟာကတူလာခြင်းတူလာမယ်နော်မှာနောက်ပြီးတော့အဲမှာမြို့သားတွေတူနေတဲ့ခါမှာကျတွေးရစင်းမယ်ဆိုလို့ရှိရင်တော့ဒါပုံမှန်မဟုတ်တော့ဘူးနော်အဲနောက်ပြီးတော့လင်းကချောက်လာနေမှတခါလာရင်လည်းဒါပုံမှန်မဟုတ်တော့ဘူးနော်နောက်ပြီးတော့ဟာရာသီတွေးဆုံးပြီးတော့မှတွေးပြီးပြန်စင်းရင်လည်းဒါပုံမှန်မဟုတ်တော့ဘူးနော်အဲ့တော့ဘယ်ဟာပုံမှန်လဲဘယ်ဟာပုံမှန်မဟုတ်ဘူး
လို့လည်း
ယောက်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝေးနာလက္ခဏာတွေအပြင်ဓမ္မတာရာသီလာရနဲ့ပတ်သက်တဲ့အကြောင်းအရာတွေဟာအမျိုးသမီးတွေအတွက်အရေးပါတဲ့အကြောင်းအရာတွေဖြစ်တာကြောင့်သတိပြုမှတ်သားထားတဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်းစောပါ